ဒီမှာပဲဆမလာခဲ့ပြီလေနော်ဟုတ်ကဲ့အဲဒီဆမလည်းခဲ့ပြီလေဆမလည်းဟုတ်ကဲ့အဲတော့ဖတ်မိလားဆမပြေးရဲ့ဟုတ်ကဲ့ဖတ်ပြေးရဲ့ဘာတကယ်ဖတ်ပြီးခဲ့တာပါမမီးနော်ဖျားခင်ဟာဆမအများကြီးနေရရာရှိရောဖျားခင်ဟာမဖျားလေဟုတ်ကဲ့ဘာလို့စားလဲနော်ဝင်းကြီးဒီကနေ့ဒီကနေ့အခုဒီကြီးကဒီကပါလဲလားတာဝါခုမျိုးစားပါလဲတိတာဘောတာမျိုးစားဖျားခင်ကဘာမျိုးစားလဲဒါစီရောဒါစီရောဟုတ်ပြီနော်ပြီးတော့ဒါရှင်ရဲ့ဖျားလို့ပြောမယ်ဒိုးကြီးရဲ့ဖျားလို့ပြောမယ်ဟုတ်တယ်နော်အဲ့တော့ဆက်မဒီမှာသင်ခဲ့တာကိုကျောင်းမှမှတ်မိဘူးနော်အမျိုးသားနာဝိညာဉ်နော်နာဝိညာဉ်ဝိညာဉ်မျိုးသားဟုတ်လားဟုတ်တယ်နော်ဝိညာဉ်မျိုးသားဖြစ်တယ်အဲ့တော့ဖခင်ကဝိညာဉ်ဖြစ်တဲ့အတွက်ကြောင့်သူကပါလေဖခင်ဖခင်ဖခင်ကခန္ဓာမရှိဘူးနော်ဖခင်ကခန္ဓာကိုမရှိဘူးဝိညာဉ်မျိုးသားဖြစ်တယ် God is spirit နော်ဒါပေမဲ့လူကိုခံစေတော့ဘာလဲခံစေလဲမြေပေါ်မှာဖန်ဆင်းတဲ့ခန္ဓာရှိတဲ့အတွက်ကြောင့်ဒါပေမဲ့အဲ့ထက်မှာပါထိုင်နိုင်တယ်အသက်ဝိညာဉ်ထဲအဲ့ဒါကြောင့်မို့လို့ဒီကဘာဖြစ်သွားလဲအသက်ရှင်တဲ့တော်ဘာဖြစ်သွားနော်ဖခင်ရဲ့အသက်ဇီဝအသက်ဝိညာဉ်ထဲလည်းဖြစ်တယ်လူကြီးဘာမျိုးစားဖြစ်နေတော့ဝိညာဉ်မျိုးစားပဲဘယ်ထဲမှာဖြစ်တာလဲခန္ဓာခန္ဓာကိုယ်ထဲမှာထည့်ထားတယ်ဝိညာဉ်မျိုးစားကဖះဘာမျိုးစားလဲဝိညာဉ်ဝိညာဉ်မျိုးစားဖြစ်တယ်။နောက်ဝိညာဉ်မျိုးစားတစ်ခုရှိတယ်။ပါလေ။ဆရာ။ဆရာဟုတ်တယ်။ကောင်းဝိညာဉ်ပေါ့နော်။ကောင်းဝိညာဉ်ကရောဘာမျိုးစားလဲဝိညာဉ်မျိုးစားဖြစ်တယ်။အဲ့တော့သူကရောဖះကိုပုံကန်တဲ့ကောင်းဝိညာဉ်ချက်ကြီးရောဘာဖြစ်သွားလဲ။ဘာဖြစ်သွားလဲ။နတ်ဆိုးဖြစ်သွားစေ။ဟုတ်တယ်နော်အဲ့တော့လောကမှာ၃မျိုးရှိတယ်ဝိညာဉ်မျိုးစား၃မျိုး၃မျိုးပါတယ်ဖခါရယ်ဆာလူရယ်ဆာလူနော်ဒါကြောင့်မို့လို့ဆရာမတို့အခုဒီမှာဝိညာဉ်တော်ဖခါကနာဝိညာဉ်ဖြစ်တယ်အဲ့ဒီဖခါကလူထဲမှာအလုံးလုံးချင်းဘာဖြစ်လို့လဲဝိညာဉ်ရှိတယ်လို့ချင်းဟုတ်တယ်နော်ဖခါကဝိညာဉ်တော်နဲ့ရုပ်တဲ့ဖခါဖြစ်ဒါကြောင့်မို့လို့အုံနောက်နဲ့ရုပ်လို့များလူမှာပထမရှိတယ်အမေဘာလဲဘာလဲကျွန်တော်ဆက်ဝိညာဉ်ဖခင်ဘယ်ပိုင်းလဲလို့ရှင်းတာလဲဝိညာဉ်နာဝိညာဉ်ဖခင်ကလူထဲမှာဘာလဲလို့ရှင်းတယ်ဝိညာဉ်ဝိညာဉ်ထဲမှာပဲဆက်ရဖြစ်တယ်ဖခင်ကနာဝိညာဉ်ဖြစ်တော်မူဤဖခင်ကိုကိုယ်ပွဲတော်လို့ပါတော့ရမယ်နာဝိညာဉ်လည်းလို့ဝိညာဉ်ရဲ့ကိုယ်ပွဲနော်ခုန၃ပိုင်းလဲကနေကျွန်တော်တို့လူထဲမှာဘာလဲဖခင်ကဘာလဲလားလဲတန်ပြီဘာနဲ့လာလဲ၃ဘိုင်းလည်းမှာဘာနဲ့လာလဲဆန္ဒလည်းလာလဲစိတ်နဲ့လာလဲစိတ်ပါရင်လာလဲစိတ်ကျော်ရင်လာလဲစိတ်မပျော်ဘူးစိတ်မပါဘူးမလာဘူးနော်စိတ်နဲ့ဆုံးဖြတ်တယ်ခန္ဓာကိုယ်မကြမ်းပါရင်မလာဘူးဟုတ်တယ်နော်အရင်ပြန်လိုက်လို့ဆိုမလာဘူးအမြဲတမ်းဒီလိုလာဘာနဲ့လဲလာလဲခန္ဓာစိတ်နဲ့လာလဲဒီမှာဒီမှာရှေ့မှာဆိုကြတဲ့ဒီတော့ဆိုတယ်လားမမဆိုဘူးဆိုရှေ့ရှိရတော့ဥစားမယ်နောက်ကပါမပါဘူးဗါလေငါဆိုချင်မှဆိုငါထားချင်မှထားငါလည်းလျှောက်ချင်မှလည်းလျှောက်ကိုယ့်ရဲ့စိတ်ခံစားချက်အတိုင်းပဲကိုယ်ဝင်ဘုရားကဗါလေကိုယ်ဝင်ခိုင်းတယ်ဝင်နေတယ်နာမှုနေပါဒီနေ့လူတွေကဘာဖြစ်လို့ဝိညာဉ်ရမှာမတိုးတက်လာလဲဆိုတော့အဲ့ဒီဟာပြန်ပြောရပြန်တွေးရမှာတော့ဘာဖြစ်လို့လဲဆိုတော့အဲ့ဒီခန္ဓာစိတ်ရဲ့အသက်ရှင်ဒီကနေ့လူတွေဝိညာဉ်ရဲ့အသက်ရှင်ဝိညာဉ်ရဲ့အသက်ရှင်နေတာကရှင်နေခန္ဓာစိတ်ရဲ့အသက်ရှင်နေကြတယ် right ဖယားကိုကိုယ်ဝယ်တာခန္ဓာစိတ်ရဲ့ကိုယ်ဝယ်နေတဲ့ကြောင့်ဖယားကြောင့်လည်းပြန်ထွက်သွားတာနဲ့စိတ်ကကြတယ်စိတ်တက်တယ်လာတော့ရောစိတ်ကအိမ်မှာခန္ဓာစိတ်ရဲ့ပဲထောက်ရှားသွားတာ
တွက်ကြတယ်နော်။ဘာနဲ့လဲသွားလဲ။ခန္ဓာစိတ်နဲ့လဲသွားတယ်။ဘုရားသခင်ကနာဝိညာဉ်ဖြစ်တယ်။သူကဇီဝအတ္တကိုမှောက်သွင်းရတယ်။သူဖြစ်တယ်။ဒါပေမဲ့သူကဘာလုပ်နိုင်လဲ။ဘုရားမကြိုက်တဲ့ဘုရားစကားကိုနားမထောင်ဘူး။အဲ့ဒီအတွက်ကြောင့်သူကဘုရားနဲ့မဖြစ်လေ။ဝိညာဉ် connection တက်သွားတယ်။နော်ဒီမှာတင်းပြီးလိုက်ရပါမယ်။ကြံပြောပြရအောင်နော်။ဝိညာဉ်ဖျားကနာဝိညာဉ်လူတွေကဝိညာဉ်နဲ့ဖျားရောဝိညာဉ်နဲ့ဖန်ရှင်လုပ်ဒါပေမဲ့အဲ့ဒီအဖြစ်ကိုလုံလိုက်တဲ့နေ့မှာစားတဲ့နေ့မှာအိမ်ကမှန်တည်တယ်သူကလည်းမတည်ပါဘူးဖျားနဲ့ကော်မရှင်တက်တော့အဲ့ဒီတော့လူရဲ့ဝိညာဉ်ကဘသူနဲ့ကော်မရှင်ရတော့ဒါသုံးမျိုးရှိတယ်ဖျားနဲ့ကော်မရှင်တက်သွားရင်ဘယ်နဲ့ကော်မရှင်ရလဲနောက်ဆုံးနေ့ဒါကြောင့်မလို့သင်တို့ဒီသင်တို့အဖဒီလူတော်မှာလာတာဆင်ဖျားကငါဘယ်လိုရဖောက်လို့ပြောတာအဖြစ်လို့လည်းကမ္မလူဟာဖျားရဲ့ဓာမီထုတ်တာမဟုတ်တော့ဘုသာမီဖြစ်သွားတယ်မာနဲ့မာနဲ့ဓာမီဖြစ်သွားဒါကြောင့်သူ့အလိုတိုင်းလက်ရှိဇာတိနဲ့လက်ရှိဟုတ်တယ်နော်ဖျားကကြိုက်တာအလုံးလုံးလုံးချင်နော်စူးစားပြီးတော့ဖျားကြောင့်ကိုသွားနေပြီလေမသွားချင်ဘူးစူးစားပြီးခွင့်လို့နေပြီလေမခွင့်လို့ချင်ဘူးစူးစားပြီးချင်ကြည့်ကြည့်နော်စူးစမ်းပြီးကုညီနေပေမဲ့မကုညီနေစေဘာဖြစ်လို့လဲဆိုတော့လူလုံးနေခန္ဓာစိတ်ကလုံးနေဝိညာဉ်လေးကဖျားဝိညာဉ်နဲ့လုံးနေမဟုတ်ဘူးဖျားဇီဝအတက်ပုတ်တင်လာတဲ့ဝိညာဉ်ရှိတဲ့အတွက်ဖျားကိုးဝယ်ခြင်းနဲ့စိတ်တော်ရှိအဲ့ဒီကြောင့်စူးစမ်းပြီးတော့လူတွေကိုးဝယ်ကြအဲ့မှာဘာသာတွေပေါ်လာတယ်ကိုးဝယ်ခြင်းလို့ကိုးဝယ်တယ်ကိုးဝယ်ခြင်းနဲ့အရာကိုစိတ်တည်လက်ကကိုးဝယ်နေခြင်းဒါပေမဲ့ကိုယ်ကိုဖန်ဆင်းတဲ့ဖရာကိုယ်ကိုကယ်တင်တဲ့အရှင်နဲ့ connection ကြမရမချင်းအဲ့ဒီလေအဖပါပဲ။မာနမာနပဲဒါကြောင့်မလို့ဒီကနေ့စဉ်းစားငါဖရာကြောင့်တွားနေတာငါဖြစ်ပြီးခရိယံဖြစ်လို့ငါညီတို့ဖရာကခရစ်တော်နော်ခရိယံဖြစ်တယ်နော်ဖရာကတွားနေနော်ဒီကနေ့ကဆန်နစ်စုပို့တယ်ဟုတ်လားနားလေလေနဲ့ကိုယ်ကလေးကိုဆန်နစ်စုပို့တယ်အဲ့ဒါအဲ့ဒီဆိုတော့ကြီးလာတယ်ငါဖရာကခရိယံဆိုပြီးတော့ခရိယံလုံးနေကြဒါပေမဲ့အဲ့ဒီကိုယ်ကိုဖန်ဆင်းတဲ့ဖရာကယ်တင်တဲ့အရှင်ရဲ့ connection ပြမရမချင်းကိုယ်လုပ်နေတဲ့အရာအလုံးအကောင်းဆုံးကြိုးစားနေတဲ့အရာအလုံးကဘာပဲလဲအချင်းကြီးပဲ။ဘာလဲဇာတိပဲ။စိတ်ဝိညာဉ်ကအဲခန္ဓာစိတ်နဲ့လုပ်နေတာဖြစ်တယ်။ခန္ဓာစိတ်နဲ့တွားနေတာဖြစ်တယ်။ဘုရားကြောင့်လာပြီး hallelujah ပဲဟောလက်ပဲညောင်းညောင်းမျက်စိပဲမင်းနေနော်ဖရာအချင်းတွေကိုပဲဖို့တရားတော့ပြရရနော်ဗါလေဖယားကိုမရဘူးဖယားရဲ့ connection ပဲရှိဘူးဆိုရင်နာမည်ဖယားကဝိညာဉ်ဖြစ်တဲ့ကြောင့်သူကဝိညာဉ်ထဲမှာလူတဲ့ဟုတ်လို့ချင်းအာမင်သူရဲ့ဝိညာဉ်ထဲမှာလူအဲ့ဒီဝိညာဉ်ကတန်ရှင်းသောဝိညာဉ်တော်တစ်စိတ်ယေရှုကိုယုံနေဟုတ်တယ်ကဲ့တင်ရင်ပြည့်တယ်ဖယားကဗါလေလာကြည့်ခုနစာရမလူတွေကိုဗါလို့လေသူနဲ့အတူထာဝရငရဲကိုထာဝရငရဲပြီးမဲ့လေစာရနဲ့ပြေတော့ဘုံဘုံတော့ကောင်းမြတ်မှန်ပြီချေလူတွေတော့မဟုတ်ဘုရားကလူတွေကိုချေနော်ဒါပေမဲ့ပါလေစာရနာတော့လူကိုဘုရားကဘာလို့လာလဲဘုံနဲ့တတ်နေချက်စီသူနော်သူကဘုံနဲ့တတ်နေချက်လူတွေကအတ္တဓာတ်တွေကိုဘုံအိမ်လောင်တွေကိုချက်စီတိတ်ရောင်တွေကိုချက်စီနော်အတ္တဓာတ်တွေကိုချက်စီခန္ဓာကိုချက်စီမိသားစုတွေဖြစ်စီဖြစ်ပြီးအကုန်လုံးဖြစ်စီခိုးမယ်ကောင်းကြီးတွေခိုးမယ်ဖယားကမကိုးမယ်တက်လာတယ်အဲ့ဒီလူကကောင်းကြီးမရဘူးဖယားက connection ပဲရှိအောင်ပုံဝိညာဉ်စုလိုက်ခွင့်အဲ့ဒီဝိညာဉ်တော်ကိုနားမနေလိုက်ခွင့်တော့နော်ဒါကြောင့်မလို့အဲ့ဒီဝိညာဉ်လက်စီခွင့်လာတဲ့အတွက်ကြောင့်ကိုကဖယားကိုကိုးဝယ်နေတာလားစာရကိုကိုးဝယ်နေတာလားမသိတော့ဘူးဝိညာဉ်ကိုလူထဲမှာဝိညာဉ်ရှိတော့စိတ်ဝိညာဉ်နဲ့ကိုးဝယ်နေကြတာကိုကဖယားက connection မရှိတာနဲ့ဘုသူ့ကိုဝယ်ဆာမကိုဝယ်ဆရာမအမြဲပြောတော့ဖယားကလူကိုအဖြစ်ဖြစ်တဲ့အခါယောက်ျားအချင်းနဲ့မိန်းမအချင်းနဲ့ဆာရနဲ့ပေါပါသုံးဖို့လိုအချင်းနဲ့ကဘာမြေကြီးကိုချိန်ကဲဘယ်နှမနေချင်လဲအမေရိကန်မနေချင်လားဩစတြေးလျမနေချင်လားတိုင်ရနေဂျာမနီမနေချင်လားဘယ်မှာနေချင်လဲဘယ်မှာနေချင်လဲညီမပြေချင်းငုံတော့ဖယားကဘာမြေကြီးကိုချိန်တာချိန်တယ်ဖယားကချိန်ပြီးတော့ပြစ်လိုက်တာလေဒီဘာမြေကြီးကိုချိန်တယ်ကျွန်တော်တို့ကလည်း
ူစားရတယ်ကျေကျေကျေဖျားချင်တာနော်လူလူချင်းကျေနေတာမှထိတယ်မှထိလို့မယ်ဖျားချင်တာကဘာမြေချရတဲ့ချိန်မှာစားရတဲ့ဘောင်းပါလေမဆိုးရတဲ့ပုံချိန်တာအစားတော့ကောင်းနေတာကောင်းအောင်ဘုရတော့ကောင်းနေမှာကျက်အားလုံးချိန်ပြီးတော့ဒီကဘာကြီးတော့ချတယ်အဲ့တော့ကောင်းတော့သူရှိကြောင်းရောက်ရှိဘူးကျန်တာကဘုရတော့အဲ့ဒီဖျားရတဲ့ connection ပြန်မရမချင်းဘယ်သူမှကောင်းကောင်းဟန်ဆောင်းနေကြတယ်ကောင်းချင်အောင်ဆောင်းတယ်စိတ်နှလုံးထဲမှာမကောင်းနိုင်ဘူးဒါကြောင့်မလူရဲ့စိတ်နှလုံးကြီးရဲ့ချမ်းသာအစင်းတစ်ဖြစ်စိုးနေတခါတလေစိုးနေလို့ပြောတာအစင်းတစ်ဖြစ်စိုးစိုးနေတယ်ကြည့်တဲ့ကျမတို့ခုတော့ပါလေခုတော့ပါလေပြထားတာပြန်ကောင်းနေကောင်းတယ်လို့ထင်တာပေါ့ကောအစင်းတစ်ဖြစ်စိုးတာလူရဲ့စိတ်နှလုံးကကောင်းအောင်ကောင်းအောင်အဲ့ဒီဖျားဝိညာဉ်မလာရင်မကောင်းတော့ဒါကြောင့်မလို့ခုနချိန်ထားတဲ့လူသားအားလုံးကိုဒီကဘာမြေကြီးရဲ့အခြေအခြေဖြစ်လို့ကောင်းမြတ်ဆောင်မဆူရှိလားမရှိဘူးလူကိုဖယားကကဘာမီကိုပြစ်ချတော့မှအချိန်ဝင်တော့မှဆူမိတော့မှအဲ့ဒီဆူမိနေကိုခုတ်ပြီးရှင်းနေပြီးမှဒီမှာကဘာကြီးကဦးတယ်အဲ့ဒီအတီးကိုစားတဲ့ခါမှာအတီးကအဲ့ဒီအတီးလေးစားရမယ်လူပါအဲ့ဒါကိုချိန်ပြီးတော့အချိန်ကဘာမီကြီးမှရောက်လာအဲ့ဒီကတမှုရှိလားအဲ့ဒီအတီးလေးကဘာလူရပြောပန်းနေတာ။အဲ့ဒီအတီးကဖျားလူကြီးကိုမမျောလား။မမျောလား။မနှမျောဘူး။ဖျားကဘာကြောင့်လူကိုအဲ့လောက်ကြီးဆက်ပြီးပြတ်သွားစီ။အဲ့ဒီအတီးကဘာလဲ။ဟေးကောင်းကောင်းတိကျတဲ့ပြင်အတီးကိုစားလိုက်တဲ့မှာလူကဘာဖြစ်သွားလဲ။ဖြစ်တယ်ပါ။ကျင်းရ။ကျင်းနာဖျားနောက်မှကျင်းနာ။စားစားကြောင်ပြော။အပြစ်ပါ။Merci point. Eh, ya la mamá pues. Na do que ni ma que ni como cao ni. Ha, phaya ka na ba chi la le. Tong ba. Tong ba, eh, phaya tong ba lo. Na do ni da ba ba ke. Phaya tong ba la thua lo. Phan chin ka ma la ka thua le. Na ne ka tan ne ni. Lu ko phan chin ja so. Ha, phaya ka tu da tan ne chi. Sa ma lu ko pyo shin so phan chin la. A lu kao ne. တခြားရလေဖန်ဆင်းတာကောင်းနေပြီပြောတယ်လူဘောဖန်ဆင်းတော့အလုံးကောင်းနေပြီးတော့အဲ့ဒါတီးကိုစားလိုက်တော့ငါတို့တွေကဘာဖြစ်ကြချက်မရတဲ့အတိအကျဘာဖြစ်သွားလဲဟုတ်လားကဲတယ်ဗျာဖယားတို့ကျသွားလားငါတို့တွေကဘာဖြစ်ကဲတို့ကောင်းမကောင်းကြည့်အင်မတန်ကြောက်တယ်ဒီကနေ့တိုးတက်တဲ့လောက်ကြောင့်လက်ကဘာမှာမလို့ချင်လဲသွားနေချင်တယ်လက်ကဘာမှာသွားနေချင်တယ်လူကလက်ကဘာမှာနေဖို့ကိုစူးစမ်းနေတာအခုအင်တာနက်ကြီးဘလောက်ပိုတယ်ဒီဖုန်းလေးစမ်းတိရမင်းလေးနဲ့တုံးရဘာမှမသိဘူးတို့ထက်တာကတော့သိလားတိတို့တုံးရဘူးလူကိုအဲ sorry ဒီကွန်အင်တာနက်ကိုဖန်ဆင်းရကွန်ပျူတာကိုဖန်ဆင်းရလူရောအခုတော့ကောင်းတယ်အဲ့ဒီလူကိုဖန်ဆင်းတဲ့ဘာကောင်းတာကောင်းစဉ်းစားကြည့်လူဟာငါတို့တွေဘာဘာကဲကောင်းမကောင်းသိလားအဲ့ဒါကြောင့်ဘာလို့လဲ။သူ့ကိုပေါ်လာတာ။ဟုတ်ပြီ။အားလုံးကခမမျိုးတိချတယ်။အတက်ပင်ထောင်လာအတက်နဲ့ဆိုင်နေအတက်ပင်ကိုစားဖို့မထိုက်တော့ဘူးဆိုပြီးတော့ခမမျိုးတိချတယ်။အဲ့ဒါကိုယေရှုအားဖြင့်ဒီကနေ့ထောင်လာတဲ့ပြန်ပြန်ကြည့်လိုက်။ခုနကအတက်ပင်ကိုစားဖို့ထိုက်တာလား။မထိုက်တာလို့ခေရူဘီကြီးနဲ့ကာပြီးတော့နှိစက်လေးနဲ့ကာပြီးတော့လူကိုခမမျိုးတိချတယ်။ဘာသူအားဖြင့်တက်တယ်ပါလဲရှူတာတော့အဖြစ်တာရယ်အသက်ပြီးလို့တာရယ်အသွေးချနော်ဒါကြောင့်မလို့ခုနကဝိရကောင်းကောင်းလို့ပေါ့လူကနော် worship ဆိုမှမဟုတ်ဘူးဒီလိုလုပ်ရလဲဆိုစမ်းပြီးနေရအောင်ကြာချင်အဲ့ဒီကအဲ့ဒါဒီစနေရေဘုရားစမတ်တို့ဝင်ခဲ့တော့ကိုယ်မဖြစ်ခင်တိုင်းလည်းတော့စနေရတယ်စမတ်တို့အဲ့ဒီသူတို့လည်းဒီချင်းနဲ့ပြတော့လေအဲ့ဒီဝိရကောင်းကောင်းလို့ပေါ့ဆိုသူတို့ကစောင်းတဲ့ Netflix ဒီမှာလည်းမှာဖြူနေလိုက်တာနဲ့သူကဆရာတော်ပြောရည်ဆရာနဲ့ရေးရည်စူတောင်းတာနဲ့လုပ်နေတော့အဲဒီရောက်လာရင်ကြိုက်ပြီးသူစောင်းတဲ့ Netflix ကိုဒါပေမဲ့အဲ့ဒီမှာအဲ့ဒီတစ်ခါပြီးလို့ဆိုတော့ဆရာမမျက်ရည်ကျတယ်မငိုဘူးတော့ဟာထိတ်လို့ရတယ်ခင်ဗျာတိုင်းရရှိ
青蛙那老王嘛，什么把那么把你青蛙养了？哪来个骗谁啊？那太阳照我多嘛，太阳我嘛不会不嘛。阿妹，哎呀，我又看我妈那路，那把地里不容易嘛，是一点细路，那哪把嘞？那哪把嘞？都不过会了。Hallelujah. My time to go, I need a people. My time to go, Rama. Someone will come out and you yell at me. Someone will, maybe. You know, by the time I'm going to go down, you know. Divide. D. Say, you look at it. Someone will say, you know, no. D. Crypto, down on the line, you know, so, D. Chin, Chin, Mommy, my, I shall go away. Yes, no, no. Sorry.คุณอาพิชชาอะไรเด็กเขาอีกแล้วแม่เนี่ยดีอ่ะตอนนั้นเป็นนายนั่นที่เป็นมาพิโรละเอ้ยอะไรกูเสียมาพูดไปจ้าจีนเสียมาเลยพมารู้เยอะดีวะเนาะเอ้ยพมารู้เยอะแบบเยอะมากไอ้เนาะมาเป็นพี่พี่อาเจย์มาอารมณ์ดีกับอารมณ์อาเจย์เนาะดาบีเนี่ยเสียมาลุงอ่ะพาวูกูไปพายาโก้โป่งกันคนนี้มาเจอเนี่ยดูแลเราเขาให้เราไปป้องกันเยอะมาป้องเนาะมาป้องฉันมาเลยงานนี้มาเจอเลยเขาบอกว่าฉันเลยชิดซูเลยเนาะคุณผู้หญิงเราว่าชิดซูเลยเนี่ยเราพยายามโป่งกันเนี่ยยันดูโอ้ใช่ไหมเราบาลูกอะไรบาลูกอะไรมาชิดมาป้องกู้เวล่ะกู้เวล่ะป้องนะมึงกู้เวล่ะใช่ไหมพยายามเราบาลูกกู้เวล่ะ都不不会是这样，我他不会这样的。我们都不研究这个，当然你在教这个，不然有地址的。然后我们想办法，啥人都不会的。哎，那个不知道这些亚嘛，啊这样的。不知道我们亚也是啥人，不花不会的嘞。啊，这个亚研究这个，然后我们阿姨也在那那出，那那出。然后我们耶稣给的，耶稣哪来嘛？耶稣老天爷。都要是搞我们的，过来培养那个，过来培养那个位，剩下的要往后的，耶稣把他供了的，供养嘛，供养嘛，喏，先把俺爷爷叫来，喏，胡不嘛，胡不嘛，表妹说的，给哥喂菜肉，下喂菜肉，给你养嘛，把米洗来，米洗来，米洗掉喏，那边呢，再来，先把那里挂的爷爷的来看嘛。俺爷爷说的，俺们有些，俺们村上俺们有些嘛话说的，俺们的，啥来着？俺真是，俺们那是，路好不得，路好不得，路好不得，俺们搞的东西了，么破的，么那个，都伢子伢子他妈的不，我搞搞的东西了，是的，路好不得，俺们就爷爷爷爷他们做的，做嘛，比如比伢子，比如刚刚某某那些的，比如伢子。六号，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 六号。有有，不漂亮的也，不老高的。你看人家没那么高的，不那么人家不，你把高的不高的东西。那边没六号，有有不漂亮的也来了，是吧？阿珍有谁？上来的人。看到有有这了，看到有谁？看到我有几笔了，看到他我给他的了吗？看到有有这。好嘞喏，哎呦，姑娘，现在问题喏，啊，表姐那个，我帮你批表，你不是的，喏，姑娘，阿丹牛在嘛，牛在，牛在我阿丹你嘛听啦，大神也在吧嘞，阿丹牛在，阿丹牛在，喏，阿嘞，牛在爸爸，爸那牛瓜嘞，你瞅咱们那嘞，牛在牛在，牛有偏瓜了嘛，可找牛有，可找牛有我们也进入。大虾文成呢？大米是米是，大米呢？虾文成呢？我把牛油啊把它嘞，你是嘞，别的嘛是嘞，阿咱牛在的嘛嘛是嘞，你是嘞，阿咱牛在的嘛你是嘞，什么了？要是你是嘞，不好嘞，我直接你是嘞，什么了？你是嘞，那不了你是嘞，但是别的嘛是嘞，阿咱那嘛是嘞，还是让你。那车嘛，啥东西的味道？对，味道的车嘛，这个味道不味。一样，哎，有的，很多车嘛，当然
ထွက်တော့တဲမှာထက်ထားပြီနဲ့ကဲဒီမှာကိုအိမ်ထဲမှာလူတွေကိုစနေချင်းတွေ2025မှာဒီနေ့ရှိမှာကြားလိုက်တဲ့လူတွေဟာထွက်တော့မှာရှိတာ2025မှာပြောနေတဲ့ဒီမှာရှိတာထွက်တော့မှာရှိတယ်ရှိတယ်ကိုမပြောလိုက်သေးနဲ့ဒီကမ္မတိရှိနေရခရားကရွေးပြီးဖြစ်တော်လေဖြစ်တာ။အဲ့ဒီလူက25မှာ30မှာပြောင်းလဲရင်ပြောင်းလဲမှာပြင်မဲ့ဖြစ်တော်လားရှိတယ်။ဒါပေမဲ့ခုပြောင်းလဲလား။မပြောင်းလဲသေးဘူး။ဒါပေမဲ့အဲ့ဒီအချိန်မှာနော်ဒီကလူပြောလို့ပြောင်းလဲသွားရင်ခုထဲမှာမမွေးလာလေ။ခရစ်တော်မွေးလာတော့မှာအရှင်တော်ဘုရားတစ်စိတ်ထက်တော်သူကဖြစ်သွားတယ်။လူသစ်ဖြစ်သွားတယ်။နော်အဲ့ဒီတော့မှာမွေးထွားတော့မှာသူကပြာကပ်တယ်။เนาะအဲ့တော့ခုနမီးတွေစကားလို့မရှိသေးဘူး။မီးဟာဟာရနေမှာရှိတယ်လို့ပဲခွတ်တော်ထဲမှာရှိ။ဒါကြောင့်ဆရာလည်းခွတ်တော်လုပ်ပေးပြီလုပ်ပေးပြီနဲ့မှန်နေနေနဲ့ကိုယ်ကတက်တာလည်းမမွေးမချင်းခွတ်တော်ကိုယ်မှာမရှိဘူး။ဟုတ်တယ်เนาะအဲ့ဒီမှာဆရာလည်းဆရာတင်နေတဲ့အခုမှကခွတ်တော်ပြရှင်တော်ဝိညာဉ်တော်ဒစိတ်ခတ်ချင်အောင်ဘုရားကမဟုတ်ဘူး။ရောကျစနစ်ရလားရောကျစနစ်ထိုသူကိုလက်ခံသမားတော်သူဒီကိုယ်တော်ယုံကြည်သူဒီဟူသောအဲ့ဟာကိုယ်တော်ယုံကြည်သောသူတော်ကောင်းလို့ဖျားတိတာတော့ကားနဲ့ယေရှုသာရောနေလက်ခံယေရှုသာရောနေလက်ခံဘယ်မှာလဲဒါပေမဲ့ထိုသူကိုလက်ခံတယ်လို့ရှိတယ်လက်ခံသမားတော်သူဒီဟူသောကိုယ်တော်ကိုယုံကြည်သောသူတို့ဟာဖျားခင်ဤသာကြည့်ရတော့မှစိတ်မပေးတော့ဘူးတားလာတာ။ဒါဖြစ်တဲ့ခွင့်နဲ့တားနေကြည့်လား။မတင်ဘူးအခွင့်နဲ့ယေရှုကိုယုံနေခင်မထာနဲ့အောင်ယေရှုကိုယုံနေ။အဲ့တော့ဘာရောက်ပါလဲ။အခွင့်ရတယ်။ဖယားသားဖြစ်ရတယ်ခင်ဗျာ။ယုံနေပါတော့တယ်ပြောတယ်။ရ။အခွင့်ရမယ်အဖက်တစ္ဆေသုံးမှာ။ဒီလိုဒီလေကလေးတော်မူခြင်းအကြောင်းမြင်ရှင်တော့အေးဝင်ဒီရားဖြစ်တော့သမားတရားကိုကြားနိုင်ရပြီထုံထွက်တော်ကိုယုံကြည်ပြီးမှဒီကနေ့ရှင်နဲ့တရှင်မဝင်ရောဆက်လုပ်နေတယ်ယေရှုရောဘာလို့လဲတန်ရှင်းတော်ဝင်ရောဆက်တယ်တန်ရှင်းတော်ဝင်ရောတစိခတ်တာဇေယျမရှိနေစက်ပြန်နေတယ်ဒါဖြစ်ပြီလားဖြစ်ပြီဘူးဒါဖြစ်အောင်ဖဲ့ဇေယျဇေယျဆိုတာအိမ်တော်ပေါ့ဝင်ဇေယျပြည့်ရပိုင်းတာအခုအိမ်ဝင်တာဒီနေ့ပိုင်းလားမပိုင်ဘူးမပိုင်သေးဘူးတောင်းရထားအောင်မပိုင်သေးဘူးဒါကြောင့်ယေရှုကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်တဲ့လူကယေရှုပိုင်မလားမပိုင်သေးဘူးဘယ်တော့မှမပိုင်ဘူးအဖြစ်ပါအဲ့ဒီမဟုတ်ဘူးဘယ်တော့မှခုရတော့မဟုတ်ဘူးဖျားတော့ပေးပြီတားတော့ကိုပေးတယ်တားတော့လောကကိုပေးတယ်ဘာလို့လဲကိုကတားတော့ကိုကယ်တင်ရှင်ဖြစ်ယုံတယ်ယုံနာရမယ်။အဲ့ကိုရမယ်။ဖျောက်ခင်ကြီးတဲ့ငါတို့ကထာဝရတက်ကိုပြေတော်မူပြီ။ဖျောက်ခင်ကြီးငါတို့ကထာဝရတက်ကိုပြေတော်မူပြီ။ထိုတက်ပြီလဲသားတော်မှာပြောမှာဆုံးဖြတ်ချက်နော်။ကဲဒီရေထဲမှာဒီရေဘူးထဲမှာသမကအခုရေထက်ပြေလိုက်တယ်။ဟုတ်တယ်နော်။ရေထက်ပြီးတော့ကိုပြေတော်ပြေလိုက်တယ်။ကိုတည်းကယူလိုက်ပါရလေ။ရေရေဘူးလည်းရရေဘူးဖြစ်ရနော်ရေဘူးလည်းရတယ်အထက်ကပါလည်းရတယ်ရေရုံလည်းရအဲ့တော့ဆရာကဘာမှမထည့်ဘူးလေရေဘူးကိုပြပြကိုဒီပါရမယ်ဘူးကိုလည်းရဒါနဲ့ဆရာကဘာထည့်လဲရေထည့်ပြီဆရာအရက်ထည့်ပြီရောကိုဒီဝမ်းတာဝမ်းတာကိုယူမှာပါနော်အချင်းတော့ကျောင်းစင်တာနော်အဲ့တော့ဖျားဆရာကိုအပိနေတာပါဝါတက်အသက်ပြရဟုတ်တယ်အသက်ပြခြင်းသူကသူ့ကိုယုံကြည်ယုံနေလောကထဲမှာကယ်တင်ရေးရတဲ့ဝင်တဲ့ပြရလားမဟုတ်ဘူးအသက်သူ့ရဲ့အသက်ကိုပြတယ်ဖျားကြီးကတော့ကထာဝရတက်ဘယ်တော့မှမတင်နိုင်ဘူးထာဝရတက်ကိုပြေးအောင်မူ၍ထိုသက်ကြီးလည်းမှာပါလေတာတော်တွေမှာဒီအောင်ကိုပြရမယူဘူးကျွန်တော်လက်မခံဘူးရက်တွေကျွန်တော်ကြိုက်တယ်ပြရမှာပြရရေတက်မြောက်ခဲရရမြောက်ဟုတ်ကဲ့ဂျူးဆက်ရဲ့ဂျူးမြောက်ဟုတ်လား
ကြည့်အခုဒီလိုလူရယေရှုကိုယုံကြည်လာလားယေရှုကိုမသက်တာမှလက်ခံที่ยาจะหมดแล้ว
်အိမ်မှာအိမ်ကလာတော့ဘုန်းကြီးရနေပါလေသင်တော့အပြန်ကောင်းတော့ပါဘူးဟိုဇီဝမိုင်းနဲ့ဆက်ကြည့်ကုန်နော်အာသင်တော့ဆရာကပြောလိုက်လို့ပြီးသွားပြီပို့ဆိုတော့နော်အတူတူမှာတကယ်ဖိနှောင်းကိုကိုယ်ကိုယ်နဲ့နှလုံးသားနဲ့ဝိညာဉ်ထဲမှာနေလာရင်တော့ဝမ်းမြောက်စွာနေတယ်နော်ဒါဝိကသူ့ကိုစဲရတာကနော်ဘောရုရဲ့မြို့ကသူ့ကိုစဲရတာကဖြစ်တယ်။ငါကစဲဖို့ခင်ဗျာကသူ့ကိုစဲခိုင်းလို့အခွင့်ပေးလို့စဲပါလို့ကျန်။ဘယ်ရင်တော့တခြားလူတွေစိတ်ဆိုးတယ်။တကယ်ပါခင်ဗျာနဲ့တွားရည်စိတ်ဆိုးကြီးကနေလာတယ်။ဖယားအသက်ကိုရလာရင်ဖယားအသက်ခုနယေရှုရဲ့အသက်ယေရှုအသက်ပြည့်ရအဲ့အသက်ကိုရမှာအသက်ကိုရမှာကိုဆက်တယ်လေ။နော်ကျွန်တော်တို့ကခရီးတွေငါးမျိုးဆိုចောင်းထားတယ်။ចောင်းထားတဲ့မူလနဲ့မူလနဲ့ဆိုတာသူငယ်ရန်တန်းနဲ့မဟုတ်ဘူး။ဘယ်နဲ့တည်း။မူလနဲ့ကဘယ်နဲ့လဲ။နေတယ်။သူငယ်ရန်တန်းနဲ့တုံးနဲ့နေတဲ့ငါးမျိုးဖြစ်တယ်။အလေရန်ရောက်တာ။ဟာနေရန်ရောက်တော့လေရန်ပြီးလား။ဘယ်နဲ့မှာ။ရှစ်တတိ။ဘယ်နဲ့ရှစ်တတိသွားနေတယ်။နော်။ငါးခြောက်ခုရှစ်သွားရတယ်။哦ハイスクールやばい。ハイスクールも。ラブワール。え、こうせせせせねやんな。ピロコレスワーディユニバーシティで。農家で勤務なの、勉強で。パヤウィニーやまね。ベロマも勤務。ウィニーのが、せまのパイゾメでとわれ、とわれ飛んでそうに。たしのウィニーのと絶かったら。たぶんちく。ちくめしてね。ウィニーのと絶かウィニーのもဝိညာဉ်ကမာတာလေဘာလို့လဲစုတောင်းချင်တဲ့စိတ်ချမ်းသာဖြစ်တာဒါကိရေးစားရအောင်မပြေသေးရောဟာကျွန်တော်ဖိုက်ကုန်နေနေရောအိုးဘယ်ဘက်ကောနေချာလူကရောက်နေမျိုးပြည့်ရဲ့နေချာဝိညာဉ်တွေကတနာလာပြတော့ဒီဖယားရဲ့အရှင်ကဝိညာဉ်တော်ရောက်လာတဲ့ပါဒုက္ခရဲ့မျိုးပြည့်အောင်ပြောချင်တာရှင်မကြည့်လားမကြည့်တော့ပြောချင်တာဝိညာဉ်ကတော့အရင်ကပါလေဝိညာဉ်မှာဆုံးဖြစ်နေတာတန်ရှင်သောဝိညာဉ်တော်ကိုရနေတာဒါပေမဲ့သူငယ်ဖြစ်တဲ့ကလေးတွေခုနကလေအရွယ်ရောက်လာတော့တတော်တော်ပြေးရပဲချော်လဲတာပဲဘယ်ကလေးမှမချော်လဲပဲနဲ့ရမ်းမလျှောက်တော့ခဏခဏချော်လဲတာဒူးပြဲမယ်နဖူးကွဲမယ်လက်ကျိုးမယ်ချီကျိုးမယ်မြို့မြို့နောက်တစ်ခုမကျိုးပဲနဲ့လက်လျှောက်တော့တယ်လူရှိတယ်ချီကျိုးလက်ကျိုးမှလက်လျှောက်တော့တယ်လူရှိတယ်ကျွန်တော်တို့လေကားဘွားပြုတ်ချထုတ်ပြောင်းနေပါယူရဲ့။နော်အဲ့တော့ပါမယ်။ဘယ်သူမှအောင်ဆက်တာ။တရှိတော့ဝိညာဉ်တော်တို့စိတ်ဖတ်တဲ့ကောင်လည်းမဆက်တာဘူး။သူငယ်လေးခက်ခါနေ။သူငယ်လေးခက်ခါနေ။ဒါပေမဲ့အာပြေရောက်ပါမယ်။ဗာ။အဲလူပြိုရဲ့ကားတော်ကိုရတယ်။ယေရှုရ။အတက်ကမှရှောက်။အဲ့ဒီသစ္စာမရှိတော့ပါယေရှုကိုရ။ဒါရှိတော့ဝိညာဉ်တော်ကိုသိခတ်ပြီးနေမယ်သစ္စာမရှိတဲ့လူတွေကခရစ်တော်ကိုဘုရားမပေးဘူးသူခိုက်တယ်ဒီရမှာကြာတယ်ဘုံထဲမှာကြာတယ်ဘုရားသူငယ်ရင်သူပြောတယ်သက်တယ်သူငယ်တန်းမှာကြာတယ်ဆိုတာခါကြာတယ်ဆိုတာငယ်ကလေးတွေသူငယ်တန်းမှာကြာတယ်ကြက်တယ်ကြောင်းလေးမဟုတ်ဘူးဒါပေမဲ့မကြာရင်သူအလေနဲ့တူရမယ်အလေနဲ့တူမရဘူးဆိုလို့အလေတန်းအစ်စ်ကိုရှောင်မှာအလေရအလေရလေးဖြောဖြောဖြောအားလုံးပဲချက်တန်းစီအဲ့တော့အမြဲဖျားနဲ့သစ္စာမရှိတရှိတော့ဝိညာဉ်တော်ရပြီသစ္စာမရှိခတ်တော်ပြီးပြီမထိုက်တယ်ဟုတ်တယ်နော်ဟိုက်စကူးတော့မရပဲမထိုက်တယ်လည်းဒီဘုံကြီးကောလိပ်တော့မရတဲ့ဒီဘုံကြီးနော်ဒါကြောင့်မလို့တရှိတော့ဝိညာဉ်တော်တို့စိတ်ခတ်တယ်ဝိညာဉ်ဖိုင်ယာဖြစ်ခဲ့ဘူးလားလည်းပြီးနော်တရှိတော့ဝိညာဉ်တော်စိတ်ခတ်ပြီးသစ္စာဖယားရဲ့ဝိညာဉ်ကအဲ့ချိန်မှာမာစားတဲ့ချိန်မှာစုကောင်မှာကြားတာပါအဲ့ဒီဖယားကိုတော့ပေါ်ကြတာအတင်းတော်ကဘုံကဒီလူကနေရာပြေလို့မပြေလို့ဘုံကခေါ်လို့ဒီတော့အဲ့ဒါနဲ့တော့နော်မတော်ချင်ဘူးသွားတယ်ဖို့ဝိညာဉ်ရင်ကြတယ်ဖို့ဝိညာဉ်ရောက်ချက်ဉာဏ်ဖြင့်သွားတဲ့ဒီမှာချိုးနော်ဖယားကတော့ပြောတာကအနာနာဟုတ်လားဝိညာဉ်ရဲ့နာပြီးတော့စိတ်ဓာတ်ကြီးကြပြီးတော့သွားနေရတယ်မကောင်းတဲ့လို့ဖယားကများငါ့ကိုတရားပြောသူများနဲ့တော့ဖယားနဲ့
ဆရာဟိုလိုပြောလိုက်ဆရာဟိုလိုပြောလိုက်ငယ်လေးမျိုးရှိတာငယ်လေးခဏနေရှိတာရှိတယ်ဘာဖြစ်လဲကြာစာနာလုံးနဲ့ကိုဆရာအဖေကြီးကြာဆရာနေပါလေသူတို့လည်းလည်းသူပြောနေတာဖြစ်ဖြစ်တော့ကိုလေးတိုက်ဆိုင်ချင်တာလိုက်ဆိုင်နော်ကိုဆရာမားရစကားကိုလိုလည်းမဟုတ်ကိုလေးဖေရနေခဏရှိမတဲ့အဲ့ဒီနောက်ဆုံးကလုံးမသူကနော်ခေါ်မဲ့တတ်နေဖြစ်တယ်ကိုကိုလည်းခေါ်မဲ့တတ်နေစေကိုမိသားစုလို့ဖြစ်စေကြာကြုံးလို့ကိုချင်းနေကိုလည်းမအောင်လာဘူးကိုမိသားစုလည်းမအောင်လာဘူးနော်တော့ကြောက်လို့ဖေရရဲ့ညာလို့ရဖေရဝီရရဲ့ကိုယ်ကဖေရကိုပဲဖက်ဖက်ဆဆရက်ပါတစ္ဆာရှိနော်တစ္ဆာနဲ့ကခဏတွေ့ရတဲ့ပေါင်းရဲ့အနီးမှာပဲဖေရရှိနော်တစ္ဆာမရှိတော့တဲ့ကအတော့မယ်အစ်မဖေရကထားတာတော့ဖျံချက်နော်အစ်မပြေမသူ့ကိုတတိယဒါနဲ့တတိယလို့ပြောတဲ့အခါဒါပေမဲ့အဲ့ဒီလိုပြောသုံးရမယ်အောင်လည်းလည်းတည်နေအောင်အတန်းကျလို့ပြောဘာဖြစ်ဆိုလို့ခရရမှာလဲနော်ဒါကြောင့်မို့ခရကိုသစ္စာနဲ့နောက်ပေါ်မှာပြောဖျားကြောင့်ဆင်းလာမှာမိုးနေတာလေဖျားကောင်းတဲ့သစ္စာဟိုလိုကောင်းတာဒီလိုကောင်းတာဟိုဆရာကြီးအဲ့အားကိုစဉ်းစားနေတဲ့အတွက်ကြောင့်ကိုယ်ဝိညာဉ်မတက်ဘူးနော်ဒါကြောင့်မို့ဘုသူ့ကြောင့်မစဉ်းစားဘူးကိုယ့်ကိုယ်ကြောင့်ကိုယ်ပဲစဉ်းစားပါနော်ပြီးတော့ပါလေဖျားကောင်းတဲ့ကြောင့်ဖျားရောက်ပါတယ်ဒီနိုင်ငံမှာဘာမှမထိုက်တယ်လေကျဲဘာမှမတော့ဘာဆမကလေးရမယ်သူကငွေလေးရပါဘူးတတိကိုနည်းနည်းပြောရတော့သူတို့ကဘာလို့လဲသူကဒီနိုင်ငံမှာဘာလို့ပြောလဲပေါ့သူအေးဆမကဘာမှပေါ့နော်ငါတို့ကကပ္ပအစင်းရဆုံးနေတယ်ညာကပ္ပအချမ်းသာဆုံးနေတယ်ဖြစ်တယ်ဒါပဲဘာလို့ပြောလဲဆိုသူကဒီမှာကြီးရဲ့ခါမှာလူရစင်းရတာမမြင်ဘူးဒုက္ခမမြင်ဘူးလေဘဝလို့မိမှဆိုစမ်းတော့ဒါကြီးရယ်ပြောရင်ငါတို့ကကပ္ပအစင်းရတယ်ဒီကပ္ပအချမ်းသာလို့နိုင်တယ်ဖျားဘာမှမထိုင်တာပါကျေးဇူးမှလည်းမရှိဘူးနော်အမေကလည်းပါကျေးဇူးမှမရှိဘူးကိုရီကလည်းနော်အဲ့ဒါကအခုအဲ့ဒီကတိကျကောင်းနေတဲ့ဖျားကအသက်ပြင်းပြီးတယ်အဲ့ဒီဖျားကကိုမထနိုင်ဘူးလားအဲ့ဒီဖျားကကိုချီးမွမ်းနိုင်ဘူးလားအဲ့ဒီဖျားကလူတွေရဲ့ကြည့်ရဲ့ချင်းမခံနိုင်ဘူးလားနော်ဒါကြောင့်ဖျားပြီးတော့ကောင်းမြတ်တာကိုစဉ်းစားပြီးတော့ကိုရောကတမီးဆက်ရှင်တယ်ကိုရောကတမီးဆက်တာတည်းတော့အဲ့ဒီဆံမိုးတွေထက်လာတဲ့အခါမှာနာခစ်တော်အာမင်အဲ့ဒီခစ်တော်ကထက်လာပြီးလာခစ်တော်ကဒီကနေသူကကြည့်နေတာကျွန်တော်ကတော့ကနော်ဟာရောက်သွားရဲ့ချစ်တဲ့ပြောတာနဲ့ဒီမှာပြေးလိုက်မှာဒီကေကကိုချစ်တာဒီကေကကိုတောင်းရင်စကားဆိုတာလို့လေအချိန်ယူသေးတယ်မဟုတ်လားဒီကနေ့ချစ်တဲ့ပြောမနေ့ကချစ်တာမချက်ပါဘူးเนาะဒါကြောင့်မလို့ပြောနေတာသူ့ကိုတကယ်ချစ်သူ့နောက်ကိုပြေးလိုက်ကိုသူ့ကိုယုံပါတယ်ဆိုရင်ဟုတ်ကဲ့ဒါစိတ်ခံတယ်သူ့ကိုသစ္စာသူ့နောက်ကိုပြေးလိုက်တယ်လိုက်တယ်အဲ့ဒီမှာအာမင်အဲ့ဒီမှာဖြစ်တဲ့အာမင်အဲ့ဒါမှဆက်ရအောင်ခံပြီးတော့ရောက်ပြီเนาะခစ်တော်ရဲ့ဘုရားကိုမြင်ရင်ခစ်တော်ကိုစာရင်းเนาะဒီလိုနဲ့တရှိသောဝိညာဉ်တော်စိတ်ခံရတယ်ခစ်တော်ကိုစာပြီးတော့ထုံများမကားရောမရှိတော့ယေရှုကိုတည်ခြင်းမှရှင်ပြထားရစေဖယားသခင်ရဲ့ဝိညာဉ်တော်ခုနအရှင်တော်ဝိညာဉ်တော်တည်ခဲ့တဲ့တိတိကပါလေတားတော်ရဲ့ဖွတ်တော်ရဲ့ဝိညာဉ်ကိုရမယ်ထုံများမကတော့ယောမရှိပါခုနဖွတ်တော်ဝိညာဉ်ရဲ့ဖွတ်တော်မဆိုင်ဘူးထုံများမကထပ်ပြီးလိုက်တာတော့ထပ်ပြီးလိုက်တာမနည်းရဆိုရင်တံခေါက်ပေးလာလို့ဆိုတော့ကျွန်တော်မဟုတ်ဘာပေးလိုက်လဲခေါက်ဆွဲခေါက်ဆွဲတော်ရဲ့ထုံများမကတံခေါက်မကအောင်တော့ဟုတ်ကဲ့ပါလေဟုတ်ကဲ့ဲလို့ကဲယေရှုခရစ်တော်ရဲ့ဝိညာဉ်မြတ်ဖြစ်တယ်ဆိုတော့ဘုံမြတ်ကယေရှုကိုတည်ခြင်းမှာရှင်ပြန်ထားတော်ဆရာပုံကဲတရားတယ်တရားရဲ့ဝိညာဉ်တော်ကိုရောက်တော်ရောက်ပါအာမင်ခုနကခရစ်တော်ရဲ့ဝိညာဉ်တည်ခြင်းခံရှင်ဖြစ်ဆိုခန္ဓာကတည်ခြင်းဝိညာဉ်ဖြစ်တော်ခရစ်တော်ကိုရောက်မှဝိညာဉ်ရှင်လာတော့ကခန္ဓာတော်ဖြစ်တယ်လို့ပြောတယ်တည်ခြင်းဘုံမြတ်ယေရှုကိုတည်ခြင်းမှရှင်ပြန်ထောက်နောက်စေတော့ဖခင်ကဘုရားဖခင်ရဲ့ဝိညာဉ်တော်ရောက်လာရင်တော့တည်ခဲ့တဲ့ဒီခန္ဓာတော်ရှင်ပြန်ရှင်ပြန်ရှင်ပြန်တည်ဖို့ဘောနတော်ဆရာပြောတဲ့နားမယ်ဘုရားဒါပေမဲ့ပါလေဖခင်ကသုံးပါလုံးကိုပြည့်စုံအာမင်သုံးပါလုံးပြည့်စုံတော့ဘာပဲမြင်ချင်လဲအာမင်အာမင်ဖခင်ကဖခင်ကဘယ်ယုံနေဆိုလဲကျွန်တော်တို့ဟောခိကဘာသာရေးဖြစ်ရင်တော်ယုံကြည်ဖြစ်တယ်အဲ့ဒါတရှိသောဘုရားလည်းမခံရတာဘာမှမဟုတ်တရှိသောဘုရားတော့ဘာသာရေးဖြစ်တယ်တရှိသောဘာရမယ်တရှိသောဘုရားလည်း
အာမင်သိရတဲ့ခံလို့ရှိနေချမ်းမာခုနိချမ်းမာတော့ဖြစ်တယ်နော်ခရစ်တော်ကိုယဉ်ချမ်းမာလေခရစ်တော်ကိုယဉ်ချမ်းမာလေခရစ်တော်နဲ့တော့တော့မိုးလေးကလည်းဖြစ်ပြီးသားတယ်လေနန်းလက်စောစောမိုးကလေးမှာခံပြီးတော့လေခရစ်တော်အချိန်ကြီးသုံးပါလို့ပြချင်တယ်သုံးပါလို့ပြရတာဖြစ်တယ်ဘာကတောင်းလို့အတ္တကမှာမစရတဲ့ပြောမှာဆိုစမှာဘာဖြစ်တယ်လဲနော်မမိသွားနဲ့ငါပေါက်လာမမိသွားနဲ့နော်အဲ့ဒီပြရမယ်ဝိညာဉ်နဲ့သွားဖြစ်တယ်ခန္ဓာစိတ်နဲ့သွားတယ်စိတ်ခံစားချက်နဲ့ဖြစ်နေတယ်စိတ်ခံစားချက်နဲ့တရားဖြစ်တာလည်းစိတ်ခံစားချက်နဲ့ဖြစ်ရှိတယ်နော်ကာသီရဲ့စိတ်ခံစားချက်ဖြစ်အသေးတော့ကလည်းစိတ်ခံစားချက်နဲ့အလုပ်ထဲမှာလည်းစိတ်ခံစားချက်နဲ့စိတ်ခံစားချက်နဲ့ပေါ့ဒါဝိSay, say, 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 say